ပါမယ်။ဒီအရွယ်အဝတ်လေးလိုက်စားကြတော့ကျွန်တော်ဒီဘက်ကိုမောင်နေတဲ့အားလုံးကျွန်တော်တို့ဟိုတိတ်ကြဆင်ကြီးကိုလည်းအပွဲမှာမင်္ဂလာပါလို့နှုတ်ဆက်ပါရစေ။ကျွန်တော်တို့ဟိုတိတ်ကြဆင်ဖွဲ့အားနောက်ဆက်ကနေဒီမှာဆက်နေပြောင်းကြရင်ငွေများနဲ့ပြောင်းရတဲ့ကျွန်တော်တို့ငွေပို့ထုတ်ကြပြောင်းရတဲ့ငွေပတ်နေဖြစ်ပါရစေ။ကျွန်တော်ဖွဲ့အားစတင်ပြောင်းတော့ကျွန်တော်တို့အခက်အခဲများအတို
ကျွန်တော်တို့ဘုံငယ်ကကြောင်းသားဘုံငယ်ကိုထိုင်နေပြီးတော့ပေါင်းလို့ကျွန်တော်တို့လုပ်ခဲ့တယ်ကျွန်တော်တို့ဘုံငယ်ဖွဲ့စည်းဖြစ်ပါတယ်အခုဆိုရင်ကျွန်တော်ဘုံငယ်ကျက်စင်ဖွဲ့ရတဲ့နောက်ဆက်ရှိခုနှစ်မှာကျွန်တော်တို့ဘနော့ဆုံးချိန်လမ်းဖြစ်တော့ထိုင်နိုင်ငံရေနောက်မှာကျင်းပါတယ်ထိုင်နိုင်ငံတက်တက်လို့စားကျင်းမရေးကိုမဏီကကျွန်တော်တို့ဖိတ်ကြတယ်ဟုတ်ပြီတိုင်းကျွန်
แล้วก็ไปยองสงเตียงไทยแล้วเราเป็นยินดีให้ด้วยกันยินดีที่มาชงลงอันจังหวัดระนองประเทศไทยนะครับขอบคุณมากพ่อแม่พี่น้องคนไทยขอบคุณมากที่คนไทยประเทศไทยเอ็มพักกินเจของทุกสิ่งทุกอย่างขอบคุณมากนะครับ
사랑.